မင်္ဂလာပါမွန်လမြမာပေါ့ကတ်အစီအစဉ်ကနေကြိုဆိုလိုက်ပါတယ်ရှင်2023ခုနှစ်မေလ10ရက်နေ့ဒီကနေ့ကျမတို့တင်ဆက်မယ့်အစီအစဉ်ကတော့ပရိသတ်တွေစိတ်ဝိစားဝယ်မှုပြည်နယ်သတင်းပြည်သူတင်းနဲ့အာဆီယံတင်းပေးပို့ချက်ပြည်သူတွေသိထားတဲ့နိုင်ငံကုန်စင်တို့တရေအချို့တွေကိုအစီအစဉ်ပထမပိုင်းမှာရွေးချယ်တင်ပြပေးသွားမှာဖြစ်ပါတယ်ထာပြင်ရွေးကောက်ပွဲမဖြစ်ရင်စစ်ကောင်စီကအာဏာဆက်ယူမှာဖြစ်တဲ့အတွက်ရွေးကောက်ပွဲဖြစ်တာဟာစစ်ကောင်စီအကြိုက်ဖြစ်စေတဲ့ဆိုတဲ့သတင်းပေးပို့ချက်ကိုတင်ဆက်ပေးပါမယ်။ဟုတ်ကဲ့ပါဒီကနေ့အစီအစဉ်မူကတော့ကျမနွန်တဲ့ကတာဝန်ယူတင်ဆက်သွားမှာဖြစ်ပြီးကျမနဲ့အတူကိုအာကာကသတင်းတွေကိုကူညီဖတ်ကြားပေးသွားမှာဖြစ်ပါတယ်။နားဆင်နေကြတဲ့ပရိသတ်အားလုံးကိုမင်္ဂလာပါလို့နှုတ်ခွန်းဆက်တာပါစေ။ကျွန်တော်အာကာကနွန်တဲ့နဲ့အတူသတင်းတွေကိုကူညီတင်ဆက်ပေးသွားမှာပါ။တရင်တဘောအနေနဲ့ဘီလင်းမြို့နယ်အလူကျေးရွာမှာစစ်ကောင်စီတပ်ကလက်နက်ကြီးတွေနဲ့ပစ်ခတ်လို့အရက်သားပြည်သူနှစ်ဦးထိခိုက်ဒဏ်ရာရရှိခဲ့ပြီးနေအိမ်သုံးလုံးပျက်စီးခဲ့တယ်လို့ဒေသခံတွေစီကနေသိရပါဗျ။တနေ့ညပိုင်းအလုံးတောင်ချေမှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်ဟာအလူကျေးရွာထဲကိုလက်နက်ကြီး၈ကြိမ်ထပ်မံပစ်ခတ်ခဲ့ပါဗျ။လက်နက်ကြီးကြားရောက်ပောက်ကွဲမှုကြောင့်ဦးနေမြို့နယ်စနေဖြစ်သူထိုခင်ဆန်းရီဆိုသူတို့လက်နက်ကြီးကြီးထိမှန်ပြီးပြင်းထန်ဒဏ်ရာရရှိခဲ့တာဖြစ်ပါတယ်။ပြင်းထန်ဒဏ်ရာရရှိခဲ့တဲ့လင်မယားနှစ်ဦးကိုဘီလင်းမြို့နယ်စေယုံကတစ်စစ်တထောင်ခရိုင်ပြည်သူစေယုံကိုပို့ဆောင်ပေးခဲ့တယ်လို့သိရပါဗျ။ပြီးခဲ့တဲ့အေဘီလာတုံးကလည်းစစ်ကောင်စစ်တပ်ကအလူကျေးရွာတဲ့လက်နက်ကြီးနဲ့ပစ်ခတ်ခဲ့တာကြောင့်ဒေသခံ၁၂ဦးထပ်မံထိခိုက်ဒဏ်ရာရရှိခဲ့ပြီးနေအိမ်၈လုံးထပ်မံထိခိုက်ပျက်စီးမှုရှိခဲ့ပါတယ်ရှင်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့အိန္ဒိယနိုင်ငံဘက်ကဝယ်လိုအားမြင့်တက်နေတဲ့အတွက်မွန်မီနယ်ထွက်မတ်ပယ်ဈေးကောင်းရနေတယ်လို့ပင်းနှံလုပ်ငန်းရှင်တွေကနေသိရပါဗျ။ဇန်နဝါရီလအတွင်းကမတ်ပယ်ပိတ်တ20တသိန်းကို9000ကျပ်ဝန်းကျင်သာဈေးရရှိခဲ့ပြီးမေလဇန်ပိုင်းမှာတော့မတ်ပယ်ပိတ်တ20တသိန်းကို9000ကျပ်ဝန်းကျင်အထိဈေးမြင့်တက်လာခဲ့တယ်လို့သိရပါဗျ။ဒါအပြင်ပြည်တွင်းမှာလည်းမတ်ပယ်လက်ကျန်နှဲပါလာတဲ့အတွက်ဈေးကောင်းရတဲ့သဘောမျိုးဖြစ်တယ်လို့ပယ်လုပ်ငန်းရှင်တွေကပြောဆိုပါဗျ။မပယ်ဈေးကောင်းနေပြီမဲ့အတောင်သူတွေစီမှာပယ်လက်ကျန်မရှိတော့လို့အကျိုးမရှိဖြစ်နေကြောင်းပယ်ဆိုင်တောင်သူတွေကပြောဆိုမှုတွေလည်းရှိနေပါတယ်။မွန်ပြည်နယ်အတွင်းစောင်းတိနှံတွေဖြစ်တဲ့ပယ်နှံတွေကိုကြိုက်ထုံ၊ဘီလင်း၊တထုံ၊ပေါင်၊ကြိတ်မယော၊ချောင်းစုံ၊မော်လမြိုင်နဲ့မူးတုံမြို့နယ်တို့မှာအဓိကစိုက်ပျိုးကြတာဖြစ်ပါတယ်ခင်ဗျာ။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့မင်္ဂလာပင်လယ်အော်အရှေ့တောင်ပိုင်းမှာမေလ10ရက်နေ့ကစလို့လစ်ဖြစ်အနယ်ရုံဖြစ်ပေါ်လာနိုင်ပြီးမေလ9ရက်နေ့မှာမုန်တိုင်းငယ်အစင်းနဲ့မေ10ရက်နေ့မှာဆိုင်ကလောမုန်တိုင်းအစီရောက်နိုင်တယ်လို့စစ်ကောင်စီရဲ့မူလဝါဒနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနကထုတ်ပြန်ထားပါတယ်။ယီမင်းနိုင်ငံကမိုးချလို့အလှည့်ကျနာမည်ပေးထားတဲ့အဲ့ဒီဆိုင်ကလောမုန်တိုင်းဟာအေယာဝတီတိုင်းရန်ကုန်တိုင်းပဲခူးတိုင်းမွန်ပြည်နယ်တွေကိုတိုက်ခိုက်နိုင်ပေမဲ့မွန်တိုင်းစာဖြစ်မဲ့လမ်းကြောင်းအပေါ်မူတည်တယ်လို့မွလိဝဒလေလာသူတွေကခံမှန်းထားပါတယ်။အဲ့ဒီမွန်တိုင်းအတွက်လည်း BND ရဲ့ဆိုင်ရာကြိုတင်ကာကွယ်မှုတွေကိုလှောင်ဆောင်ဖို့မွလိဝဒပညာရှင်တွေကတိုက်တွန်းထားပါတယ်။အခုလက်ရှိခံမှန်းလမ်းကြောင်းအတိုင်းဂွားမြို့နယ်ချောင်းသာကြတဲ့ဝင်းမယ်ဆိုရင်တော့နည်းနည်းတက်တာနိုင်ပြီးလမ်းကြောင်းအောက်ဘက်ကိုထက်ကြလာရင်မြဝကျွန်းပေါ်ဒေသမှာထိခိုက်မှုများနိုင်တယ်လို့ဆိုပါတယ်။ဒါကြောင့်အခုချိန်ကစပြီးရွှေပြောင်းကယ်ဆယ်ရေးလုပ်ငန်းတွေအတွက်ကြိုတင်ပြင်ဆင်ဖို့လိုတယ်လို့လည်းပညာရှင်တို့ကအကြံပေးထားပါတယ်ရှင်။နောက်ထပ်သတင်းဘောအနေနဲ့ပဲခူးတိုင်းပြည်မြို့မှာကိုဗစ် -19 ရောဂါဖြစ်ပေါ်နေတဲ့အမျိုးသားတဦးကရင်900ပြည်သူစေယုံမှာမနေ့ညနေပိုင်းကထပ်မံသေဆုံးခဲ့ပါတယ်။ပြည်မြို့မှာကိုဗစ်ရောဂါနဲ့သေဆုံးမှုဟာဆိုရင်အခုတစ်ချိန်နဲ့ဆိုဒုတိယချိန်ဖြစ်ပြီးပြီးခဲ့တဲ့အေဗီလာ၂ရက်နေ့မှာဆိုရင်လည်းကိုဗစ်ရောဂါနဲ့တက်ကြီးရွယ်ဦးတူသေဆုံးတဲ့ဖြစ်စဉ်ရှိခဲ့တယ်လို့လည်းသိရပါဗျ။မနေ့ကကိုဗစ်ရောဂါနဲ့သေဆုံးတဲ့အမျိုးသားဟာလယ်ကျောင်းကင်ဆာရောဂါအခန့်ရှိသူလည်းဖြစ်တယ်လို့နှိစက်သူတွေကပြောဆိုကြပါဗျ။သေဆုံးသူရဲ့ရောဂါအလောင်းကိုခေတ္တရလူငယ်နိုင်ကူညီမှုအသင်းမှနှိမ့်ချင်ပြီးပြည်မြို့အင်းငယ်ရတုတ်တန်မှာမိတကြိုခဲ့တယ်လို့သိရပါဗျ။မြန်မာနိုင်ငံမှာတော့ကိုဗစ်ရောဂါကူးစက်မှုတွေပြန်လည်မြင့်တက်လာပြီးသေဆုံးသူ2ဦးအထိရှိလာတဲ့အကြောင်းစစ်ကောင်စီကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်လာပါတယ်ခင်ဗျာ။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ဒီတစ်ပတ်ထဲမှာကျင်းပဖို့ရှိနေတဲ့အာဆီယံထိပ်သီးညီလာခံမှာမြန်မာနိုင်ငံအရေးကိုအဓိကထားဆွေးနွေးဖို့ရှိနေကြောင်းဒီကနေ့ AFP သတင်းတစ်ပုဒ်မှာဖော်ပြလိုက်ပါတယ်။အာဆီယံထိပ်သီးညီလာခံကိုအခုလာမယ့်မေလ9ရက်နေ့ကနေ17ရက်နေ့အထိအင်ဒိုနီးရှားနိုင်ငံဖလော်ရက်ကျွန်းပေါ်မှာကျင်းပပါမယ်။
အယက်တာပြည်သူတွေကိုလက်ချောင်းတုံးတိုက်ခိုက်နေတာတွေကိုအပြင်းထန်ရှုတ်ချကြောင်းနဲ့မြမစစ်ကောင်စီရဲ့အကြံဖက်လို့ရတွေချက်ချင်းရက်တက်ဖို့တောင်းဆိုချက်တွေပါဝင်တဲ့ကျင်းညာချက်တစားတင်းညီလာခံကနေထပ်ပေါ်လာဖို့ရှိနေတယ်လို့လည်းသတင်းမှဖော်ပြထားပါတယ်အာဆီယံကတောင်းဆိုထားတဲ့အချက်တွေကိုလိုက်နာဆောင်ရွက်တာမရှိသလောက်နဲတာကြောင့်တင်းညီလာခံကိုမြမစစ်ကောင်ဆောင်ဘူချုပ်မူကြီးမင်းအောင်လှိုင်ကိုတယောက်ခွေပိတ်ပင်ထားပါတယ်အမျိုးသားညီညွတ်ရေးအစိုးရ NUGO လည်းအာဆီယံကတရားဝင်ဖိတ်ကြားထားတာမရှိပါဘူးတင်းညီလာခံမတိုင်ခင်ရပ်ပိုင်းအလိုမှာပဲစစ်ကောင်စီဘက်ကလည်းနိုင်ငံရဲ့အကြီးအကဲ2000ကျော်ကိုပြီးခဲ့တဲ့မေလ3ရက်နေ့ကလွှတ်ပေးခဲ့ပါတယ်ရှင်လာပြီပြည်သူတွေသိထားတဲ့နေစဉ်ကုံစင်းတော်တရင်အချို့တွေကိုမော်လမြိုင်ကုန်စည်တိုင်းရအချက်အလက်တွေကိုအခြေခံပြီးကျမနွန်တဲ့ကတင်ဆက်ပေးပါဦးမယ်ဟုတ်ကဲ့ပါဒီကနေ့ထိုင်းနိုင်ငံမှာငွေလဲနှုန်းကတော့ထိုင်းဘတ် 84.43 ညဝယ်ဈေးရှိပြီးတော့ရောင်းဈေးကတော့ 84.93 ညရှိနေပါတယ်ဒေါ်လာဈေးကတော့အမေရိကန်ဒေါ်လာကိုဝယ်ဈေးမြန်မာငွေ2840ကျပ်ရှိပြီးရောင်းဈေးကတော့2860ကျပ်ရှိနေပါတယ်။ရွှေစင်းနှုန်းက16ပဲရေတစ်ကျပ်သားကိုအပြင်ပေါက်ဈေး29သိန်းဝန်းကျင်မှာရှိနေပါတယ်။ဆက်သုံးစီတွေကတော့ဒီဇယ်တစ်လီတာကို1885ကျပ်၊အောက်သိန်း92တစ်လီတာကို1930ကျပ်နဲ့95တစ်လီတာကို2025ကျပ်အထိရှိနေပါတယ်။စံစင်းတော်ကတော့အကောင်စားပေါ်စံမွေတရာရှိပောင်းအမြင့်ဆုံးကို11500ကျပ်အလလက်ဓာတ်ဆက်အမျိုးစားပေါ်ကျွဲတရာရှိပောင်းအနှိပ်ဆုံးကို9500ကျပ်နဲ့အမထဆန်တွေကတော့တရာရှိပောင်းအနှိပ်ဆုံးကို6300ကျပ်နဲ့အမြင့်ဆုံးကို6500ကျပ်အထိရှိနေပါတယ်တင်ဆက်ပေးသွားခဲ့တာကမေလ10ရက်နေ့မှာဖြစ်ပျက်ခဲ့တဲ့မွန်ပြည်နယ်သတင်းပြည်တွင်းသတင်းနဲ့အာဆီယံသတင်းတွေအပြင်တနစ်တာစီစဉ်ငွေစင်းနဲ့ကုန်စည်နှုန်းတွေကိုတင်ဆက်ပေးသွားတာဖြစ်ပါတယ်။ဆက်လက်ပြီးတော့ယူကပွဲမဖြစ်ရင်စစ်ကောင်စီကအာဏာဆက်ယူမှာဖြစ်တဲ့အတွက်ယူကပွဲဖြစ်တာဟာစစ်ကောင်စီအကြဖြစ်စေတယ်ဆိုတဲ့သတင်းပေးဖို့ချက်ကိုနှစ်တီကတင်ဆက်ပေးပါဦးမယ်။ယူကပွဲကိုမပြက်ပြက်အောင်ဖြစ်မယ်ဆိုတာကစစ်ကောင်စီအကြိုက်ဖြစ်စေတယ်လို့လီဆူမျိုးသားဖွပြိုတိုတက်ရေးပါတီဥက္ကဋ္ဌဦးလီဘော်ရဲကပြောပါတယ်။ထို့သူယူကပွဲမချင်းမဖြစ်ပါကနှစ်20 30စသဖြင့်စစ်ကောင်စီကအောက်ချောက်သွားမှာဖြစ်သောလက်ရှိအချိန်မှာမိမိတို့အနေနဲ့ဘာမှပြောပိုင်ခွင့်မရှိဘူးလို့သူကဆိုပါတယ်။ဟိုရွေးကောက်ပွဲတခုတော့ကျွန်တော်လှုပ်တင်လှုပ်ပြီးမှလွတ်တော်တွေပေါ်လာရမယ်ဒါအစိုးရကတော့ကျွန်တော်တို့မပြောပါဘူးအစိုးရကတော့ဘယ်အစိုးရပဲတက်တက်ပါဒါလွတ်တော်ရှိရင်လွတ်တော်ကလည်းအစိုးရကိုထိန်းချောင်းနိုင်တဲ့အခြေအနေအားလားအများကြီးရှိတဲ့အတွက်အခုရွေးကောက်ပွဲမလှုပ်ဘဲနဲ့နားဆဆဒီလိုပဲအုပ်ချုပ်သွားတာတဲ့ဆိုင်ရင်ကျွန်တော်တို့ကမြင်ရတော့ရွေးကောက်ပွဲလှုပ်ပြီးမှဒါဘယ်အစိုးရပဲတက်တက်လွတ်တော်တည့်ရက်နဲ့နိုင်ငံတော်ဆက်ချေလျှောက်သွားမယ်ဆိုရင်တော့အတိုင်းပြည်အတွက်အလားအလာကောင်းတယ်လို့ကျွန်တော်တို့ကမြင်တယ်။ဒါမှမဟုတ်ရွေးကောက်ပွဲကိုမလုပ်နဲ့ရွေးကောက်ပွဲကိုဖျက်မယ်ရွေးကောက်ပွဲကိုဟိုလုပ်မယ်ဒီလုပ်မယ်ဆိုတာတော့ဒါတကယ်နတ်ဆက်ကအကြိုက်ဖြစ်သွားမှာပေါ့။ဟုတ်တယ်မလား။နေ့20 30အုပ်ချုပ်သွားရင်လည်းဒါတို့တို့တဘောပဲလေ။အဲ့တော့အခုလက်ရှိမှာကျွန်တော်တို့ကဘာမှပြောပိုင်ခွင့်ဆိုပိုင်ခွင့်မရှိဘူး။အတိုင်းပြည်ဖွံ့ဖြိုးအတိုင်းပြည်တိုးတက်ဖို့ဖွံ့ဖြိုးလုပ်ငန်းတွေတင်ပြပိုင်ခွင့်ကဒီလူလူထုမှာမရှိဘူးအခုလက်ရှိမှာ။အဲ့တော့ကျွန်တော်တို့ပြည်သူလူထုမှာရှိတဲ့အခြေအနေကိုကျွန်တော်ကလိုချင်တာဒါရှင်းပြောမယ်ဆိုဘယ်ပါတီအနိုင်ရမှာဟိုပါတီအနိုင်ရမှာကျွန်တော်တို့ကအစိုးရဖြစ်မှာကျွန်တော်တို့ဒါဘုံမမြော်ဘူးကျွန်တော်မြော်ခိုးတာလွတ်တော်ရှိမယ်လွတ်တော်ကနဲ့တိုင်းပြည်အတွက်မတရားတဲ့အမိန့်အနာတွေလွတ်တော်ကနဲ့ထိန်းချောင်းမယ်ဥပဒေတွေမတရားတဲ့ဥပဒေတွေပြည်သူလူထုအတွက်ဖိနေတဲ့ဥပဒေကိုလွတ်တော်ကနဲ့ပြုပြင်မယ်ကျွန်တော်တို့ကတော့အဲ့ဒါပဲကျွန်တော်ကလိုချင်တာအမျိုးသားညီညွတ်ရေးအစိုးရ NUG ကစစ်ကောင်စီစင်မမယ်ရွေးကောက်ပွဲကိုမပြက်ပြက်အောင်ဖြစ်မယ်လို့ယာယီတမတာတူဝါလက်ရှိလာကပြောကြားထားပါတယ်။အဲဒီနောက် NUG ရဲ့လက်အောက်ခံပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDN နဲ့မဟာမိတ်အဖွဲ့ဝင်တွေဖြစ်တဲ့ဒေသကာကွယ်ရေးတပ်ဖွဲ့ ADF2 ကစစ်ကောင်စီရွေးကောက်ပွဲအတွက်လူဦးရေတကောင်စီလိုက်ကောက်တဲ့လာဝကဝန်ထမ်းတွေကိုတိုက်ခိုက်တာတွေလှုပ်ဆောင်ခဲ့ပါတယ်။စစ်ကောင်စီစင်မမယ်ရွေးကောက်ပွဲမှာပြည်သူတွေစိတ်ဆန္ဒရှိရှိနဲ့ပါဝင်ဆောင်ရွက်နိုင်တဲ့အခင်းအဆင်ဖြစ်ဖို့အရေးကြီးတယ်လို့ရခိုင်မျိုးသားပါတီ AMP မှာဥက္ကဋ္ဌဦးတာတွန်းလာကပြောလာပါဗျ။အ
ခုမြန်မာနိုင်ငံမှာဒီသူတွေကစိုးရင်စိတ်နဲ့နေထိုင်နေရတဲ့အခြေအနေမျိုးပဲရှိတယ်ပြီးရင်ဒီသူတွေဒီမေးအဲမွေးဝန်ကြောင်းအတွက်စာဖွေလောက်ကန်သောက်တောင်းနေရတဲ့အဲ့မှာလေကိုရဲကိုရွာကိုအလုတ်ကန်တွေကိုစောက်ခွာကြည့်ကိုဖြတ်ပြင်းနေရတဲ့တရင်မျိုးလေးနေ့စဉ်ရက်ဆက်စားသိနေရတယ်အဲ့ဒါကြောင့်ရွေးကောက်ပွဲဆိုတာကဒီသူတွေကြည်ကြည်လင်းလင်းနဲ့စိတ်ဆန္ဒရှိရှိနဲ့ပါဝင်တော်နေတဲ့အခွင့်အရေးဖြစ်ဖို့အရေးကြီးလို့မြင်တယ်အဲ့ဒါကြောင့်အဓိကအရေးကြီးတာကမြန်မာနိုင်ငံမှာနိုင်ငံရေးပြဿနာရှိနေတယ်ဆိုတာကိုဒါကဒီအစီအမံကြီးပြတ်ကိုလက်ခံပြီးအဲ့ဒီနိုင်ငံရေးပြဿနာတွေကိုဒီဖြေချင်းဆောင်ရွက်တဲ့နေရာမှာပြည်ဆောင်ဆွေးနွေးဖြေချတဲ့နိုင်ငံရေးလုပ်ငန်းစဉ်မျိုးဖြစ်အောင်အရင်ဆုံးလုပ်ပိုင်ဆောင်ရွက်ဖို့အတွက်အဓိကလွယ်တယ်လို့ကျွန်တော်အဲ့လိုပဲပြောလို့ရတယ်2022ခုနှစ် February 10ရက်နေ့တွင်မြန်မာစစ်တပ်ကမဲဆင်းမှာယွန်းတယ်ဆိုတဲ့အကြောင်းပြချက်နဲ့အာဏာသိမ်းယူခဲ့ပါတယ်အဲ့ဒီနောက်လက်နက်ကိုင်တွေဥတော်လန်ရေးကိုအမျိုးသားညီညွတ်ရေးအစိုးရ NUG နဲ့ပြည်ထောင်ကာကွယ်ရေးတပ်ဖွဲ့ PDF တို့ကပေါ်ဆောင်ကစစ်ကောင်စီဖြုတ်ချရေးဆောင်ရွက်လျက်ရှိတယ်လို့စစ်ကောင်စီကျင်းပမဲ့ရွေးကောက်ပွဲတွေကိုလည်းတပိတ်မောက်ဖို့တိုက်တွန်းလျက်ရှိပါတယ်။ဒါပေမဲ့စစ်ကောင်စီဥက္ကဋ္ဌပူဇော်မှုကြီးမြောင်လှိုင်ကရွေးကောက်ပွဲပြန်လည်ကျင်းပမဲ့အကြောင်းအနိုင်ရရှိတဲ့ပါတီကိုနိုင်ငံတော်အာဏာလွှဲပြောင်းပေးမယ်လို့ဆိုထားပါတယ်။လက်ရှိမှာလည်းနိုင်ငံရေးပါတီတွေကိုပြန်လည်မှတ်ပုံတင်နိုင်ရေးဥပဒေ၊ဤဥပဒေတွေထောက်ပြန်ခဲ့ပြီးနောက်နိုင်ငံရေးပါတီများမှတ်ပုံတင်နိုင်ရေးလုပ်ငန်းစီတွေကိုဆောင်ရွက်လျက်ရှိနေပါတယ်ရှငကျွန်တော်တို့ရဲ့မော်လမ်းမြတ်မပေါ့ကတ်အစီအစဉ်ဒီမှာတင်ပြီးဆုံးပါပြီ။နောက်ဆင်ကြတဲ့ပရိသတ်အားလုံးကိုနောက်နေ့အစီအစဉ်တွေမှာဆက်လက်အားပေးကြပါအောင်လို့ဖိတ်ခေါ်ရင်းအစီအစဉ်ကိုအဆုံးသတ်ပါရစေ။အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။